ီဆောက်ရွေးအပေါ်တက်ပြီးရှောက်ပြောနေပြီပေါ့နော်ပြအော်ဒီမှာသူကြတော့အားဒီလိုက်စားထားတာတွေအများကြီးပေါ့နော်စပြီးတော့မြားအဲဥစ္စာကိုတကယ်ကိုဖိဖိစီစီနဲ့စဖမ်းမယ်ဆိုမင်းအရင်ဆုံးဖမ်းအောင်ဟုတ်တယ်ညဒီကောင်အရင်ဆုံးဖမ်းအောင်ပြနောက်ဆုံးပေါင်ထိုးကြည့်တို့ဟာပေါ့အဲကြော်ပါတို့ခုနဥဒတ်ချွေကြီးကလိုက်ဖမ်းတဲ့အချိန်မှာပြေးရတယ်အကုန်လုံးမန်နေဂျာဆက်လိုက်ဖမ်းတာဥဒတ်ချွေကခုမင်းအောင်လိုင်လည်းအိုက်တိုင်းပဲသူ့ရဲ့တပည့်တွေခုနလိုခုနလိုဟိုကြော်ပါတို့ထွန်းကြည့်တို့လိုပုံစံမျိုးလုပ်လို့ရှိရင်သူကလိုက်ပြင်းမယ်ဆိုတော့အော်ဆံမျိုးဒါမိတ်တူပေးထားရလဲဖြစ်နိုင်တယ်ဗျာမင်္ဂလာပါမင်္ဂလာပါဆရာကြီးလောက်အောင်ခုရပိုင်းတွင်ဒါမင်းအောင်လိုင်းနေပြီးတော့ဒါပြပြဆိုင်ရအဂရိလိုက်စားမှုကော်မရှင်ဖွဲ့ဖွဲ့နေပါတယ်အဲ့ဒီမှာပြောသွားတာခုနကသူကလူပေါင်းလောကမှာတဲ့အကရိလိုက်စားတာရုပ်အဆိုးဆုံးနဲ့အကြီးတန်းဆုံး तू ကဖြစ်တယ်ဗောလေ။နောက်ပြီးကောင်းမွန်တဲ့လူမှုစီးပွားဘဝပတ်ဝန်းကျင်ကိုဒါထိခိုက်ပျက်စီးစေတဲ့ဟိုဟာဗော။မကောင်းမှုဒုစရိုက်ဖြစ်တယ်လို့ तू ကပြောတာ။အာ तू ကပြောဗောလား။ပြင်ပါလေဟိုတညင်းကြီးကဤတဲ့ပြန်နော်။ပြင်ဟိုမျိုးစုံဗောလေနော်။ तू ဘာဖြစ်လို့ तू ကဒီလိုမျိုးစကားမျိုးပြောထွက်တယ်ဆိုရင်ကဟိုတော်တော်ရည်စရာကောင်းတဲ့ဟာကြီးဖြစ်နေတာဗောလေနော်။အဲ့တော့အခုနောက်ပိုင်းမှာလည်းဒီကောင်ကအဲကြောက်ရင်तू လှုပ်တဲ့လှုပ်ရက်တွေကိုပဲလာလာပြောနေတယ်လို့ကျွန်တော်တို့ကခံစားရတယ်တဲ့ဟုတ်တယ်ဟုတ်တယ်တခုခုဆိုတာနဲ့လေအဲ तू တခုခုပြောလိုက်ပြီဆိုတာနဲ့ तू လှုပ်ခဲ့တဲ့လှုပ်ရက်တွေကိုပဲလာပြီးတော့ထုတ်ပေါ်နေတယ်လို့ဆိုတာတခုကအကျင့်စာအကျင့်စာရိတာကောင်းတယ်ဆိုတဲ့အကြောင်း तू ကပြောနေတယ်လားကိုတော့ကိုတယ်လားအကျင့်စာရိတာကောင်းတယ်ကွာဆိုတာအဲ့ဒါမျိုးတော့တချို့ဟာရင်းနဲ့ခိုင်းနိုင်လို့မကောင်းလို့ပြင်စာကျွန်မအပြိုစစ်တယ်တော့အဲ့လိုပြနေနော်ဟုတ်တယ်ဆရာကြီးအဒါကျွန်တော်တကယ်တမ်းပြောရင်အဂရိလိုက်စားတယ်ဆိုတဲ့ဟာကျွန်တော်မြင်ခဲ့ရတဲ့တစ်ချောက်လုံးမှာတော့ဒီအဖွဲ့စည်းထဲမှာနေခဲ့ရသမျှထဲမှာဒါတော်တော်များများအကြီးပိုင်းနေထဲမှာဆိုရင်မရှိတလောက်ပဲနော်ရှင်းရှင်းလင်းလင်းလူဆိုတာမရှိတလောက်ကိုရှားတယ်ဟုတ်တယ်ရှားတယ်ကျွန်တော်တို့တွေ့ခဲ့ဘူးတာပေါ့နော်ဘလောက်ပဲဟိုဒီလိုပေါ့ဆရာကြီးအဲလောက်ငယ်သားပေါ့ကြည့်တဲ့ခေါင်းဆောင်မျိုးတွေကျွန်တော်တွေ့ခဲ့ဘူးလေအဲပြည်သူကိုကြည့်တဲ့ခေါင်းဆောင်မျိုးတွေလည်းတွေ့ခဲ့ဘူးလေဒါပေမဲ့လေအဲအဲ့လိုမျိုးတချို့ခေါင်းဆောင်နေတောင်မှပဲအဲ့ဟာတွေနဲ့မကင်းကြမကင်းမကင်းဘာလို့ဆိုတော့ तू ကဒီစစ်တပ်ထဲကိုစဝင်လာပါပြီဆိုနေရအဲ့ရဟိုဘယ်လိုပြောမလဲဒီမိဘတွေရဲ့ထည့်လိုက်တဲ့ရည်ရွယ်ချက်ကလည်း तू ကချိန်ကြရင်ငါသားကရရှိကြီးဖြစ်လာတဲ့ခါကြရင်ငါတို့ကဘာတွေပိုင်ဆိုင်ရမယ်ဘယ်လိုမျိုးတွေအဆောင်ရောင်နေရမယ်ဘယ်လိုလုံပိုင်ငွေနေရှိလာလိမ့်မယ်ဆိုတဲ့ပုံစံမျိုးနဲ့ထည့်ကြဟုတ်တယ်ဟုတ်အဲဒါသမီးရောက်သွားတဲ့ခေါင်းတွေကလည်းအဲ့လိုပဲအဲငါတည်ရင်မှုဖြစ်သွားရင်တော့တင်းတင်းလုံးပိုင်ဆိုင်ရတဲ့ခါဒီတည်ရင်ကနေပြီးတော့ဘယ်လိုမျိုးဒါငွေကြေးချေလိုက်မှုတွေငါလုပ်လို့ရမလဲအဲပြီးရင်ထားပါတော့ခေါင်းစဉ်ပြပြီးတော့ဘယ်နေရာတွေမှာဘယ်လိုသုံးဆွဲနေငါအိတ်ထဲကိုဘယ်လိုထည့်လို့ရမလဲဆိုတဲ့ဟာမျိုးတွေပဲတို့တွေ့ကြ။ကောင်းတယ်မှာ။အဲကောင်းတယ်မှာအဲ့ဒါပဲတွေ့တာ။ဟုတ်တယ်။အဲ့တော့တင်းအင်းမူကနေကြီးသွားတယ်၊ဗျူဟာမူ၊ဗျူဟာမူကနေတက်မမူ၊တက်မမူကနေတိုင်းမူ။အဲ့ဒီကိုရောက်သွားသမျှတောက်လျှောက်အကောင်နေအကုန်လုံးကဒီအာဂရိမှုနဲ့ကင်းကုန်မကင်း။မကင်းဘူးပေါ့နော်။မရှိရင်လိုက်ရတယ်။ဟုတ်တယ်။ကျွန်တော်တို့ဒီလေထဲမှာဆိုရင်ဓုပုံမူကြီးပေါ့။ဓုပုံမူကြီးဆင်းဆိုရင်ကျွန်တော်တို့အုံမူတက်မူဌာနာမူပေါ့။အုံမူဆိုရင်ခုနကလောမစ်တွန်နီနိုင်အုံမူလိုမျိုး18အုံမူလိုမျိုး S7 ခုနကဂျက်ဝမ်တာတိခုနပေါ့ခုန JF SMP အဲ့လိုအုံမူဓုပုံမူကြီးဖြစ်သွားပြီဟေ့ဆိုတာ ਨੇ အုံမူဖြစ်သွားပြီဆိုတာ ਨੇ ဒါဒီလေရင်ပေါ့နော် 29 နဲ့ပတ်သက်တဲ့တနေ့တာပြန်တဲ့လေရင်စီမှန်တယ်ဗျာဒီအုံမူပေါ်မှာပဲမူတည်တယ်အဲသူကပဲဘောလုံးဒီလေရင်စီခိုးတာတော့ဘာလို့အာဂရိလိုက်စားတာပေါ့နော်ဒါအုံမူတွေတက်မူတွေကျွန်တော်အုတ်ချွေတက်မူပေါ့အုတ်ချွေတက်မူဆိုရင်လည်းခုနအဲဟိုသူ့ရဲ့ဌာနဆိုင်ရာတွေကရတဲ့ပတ်စံတွေပေါ့နော်ခုနလိုစီခွဲတမ်းပဲဖြစ်ဖြစ်နောက်ခုနလိုမော်တော်ယာဉ်ဌာနဆိုရင်ကျွန်တော်တို့ဥမာကာတာယာတို့ဘက်ထရီအိုးတို့အဲအဲ့ဒါမျိုးတွေရာစသူတို့အာဂရိလိုက်စားခိုးစားနေရပါတော့เนาะဒါတော့ဒါအုတ်ချွေတက်မှုပေါ့ခုနဆက်လက်တက်မှုဆက်လက်တက်မှုဆိုတာလဲခုနလိုလေရင်စီတို့လေနဲ့ပတ်သက်တဲ့အဲခုနပစ္စည်းတွေပေါ့เนาะအဲ့ဒါတွေခိုးတာတို့ရောင်းတာတို့လုပ်ပေါ့เนาะအားရပါရဤခိုးဒါတော့အဲသူခုနဒါဘုံဟိုဒုဗုံမူကြီးအစ်မရှိသေးရဲ့အဲ့ကနေမှခုနလိုဌာနချုပ်မှုဆိုရင်ဒါဘုံမူချုပ်တို့ဘာလို့ဆိုလဲဒါသူရဲ့ဌာနချုပ်တွင်ထဲမှာရှိသမျှရပိုင်ခွင့်မှန်သမျှရောင်းအဲ့လေလေတက်တက်ရဲ့ဌာနချုပ်မှုဆိုတကယ်အေဒီအကြီးလေနော်အဲဌာနချုပ်မှုကတော့တစ်ဆယ်ခုနကာကွယ်ရေးဦးစီးချုပ်လေထုံးအောင်တို့ဘာလို့ဆိုရင်ဒါပို့ဆိုးသွားပို့ဆိုးသွားပို့ဆိုးသွားဘာကြောင့်တနိုင်ငံလုံးမှာရှိတဲ့လေတက်စကန်ဌာနချုပ်တွေအကုန်လုံးဟိုမှာလေတက်စကန်ဌာနချုပ်12ခုရှိရဲ့ဆို12ခုလုံးကဒါစီခိုးရောင်းရငွေရသူ့အတွက်တပုံတက်တက်ဖယ်ထားတာအဲ့ဒီအပြင်ကိုသူကခုနကာကွယ်ရေးဦးစီးချုပ်လေးဟိုပါပေါ့နော်ဒီရပိုင်ခွင့်အပြင်ကိုနောက်ပြီးတော့သူ့ရဲ့သားသမီးပေါ့အာ
သူ့ရဲ့ဒါသမီးတွေရဲ့ဘုံကြီးကခုနလိုလေရင်နဲ့ပတ်သက်တဲ့ဟိုစစ်လက်နက်ပစ္စည်းရောင်းဝယ်ရေးတို့တနက်ခဲရရောင်းဝယ်ရေးတို့ဒါမျိုးတွေမှာခေါင်းစဉ်ပြန်ပေးပြီးတော့လှူစားခိုင်းတာတော့ကုမ္ပဏီနာမည်တွေဟိုကဖြစ်ပြီးလှူစားတာပေါ့နော်အဲနောက်ခုကမရောက်နိုင်ဟိုကပေါ့အောင်ပြေဆုံးတို့ခင်းကြီးတက်မုံတို့တူတူပဲဟုတ်တယ်ဟုတ်တယ်နောက်တစ်ခုကဘုံကြီးကကျွန်တော်တို့စားအဖားပေါ့လေစားအဖားတို့ဘာလို့ဆိုတော့ဒါလေစိတ်ကာကိုတို့ဘာတို့မှာတခြားမြန်မာနိုင်ငံကနေမှခုနစင်ကာပူတို့နော်ထိုင်းနိုင်ငံတို့တခြားနိုင်ငံတွေပေါ့နော်ကိုရီးယားပဲဖြစ်ဖြစ်ဒီကာကိုတို့မှာထားတဲ့ပစ္စည်းတွေကခုနလိုကြောက်စိမ့်လည်းဖြစ်ရင်ဖြစ်မယ်မူရစ်စည်းဝါလည်းဖြစ်ရင်ဖြစ်မယ်ဒေါ်လာလည်းဖြစ်ရင်လည်းဖြစ်မယ်ဒီလိုမျိုးစားအဖားတက်မှုတွေကခုနလိုသူအကရီလိုက်စားပြီးတော့မှတို့ပတ်စံပေးရင်အကုန်သွင်းလို့ရတယ်ဟုတ်တယ်အဲ့လိုဖြစ်ရင်ဟုတ်တယ်တိုက်နေကားနဲ့ဒါဒါဘုံမှုလာစားဆိုတော့ဘာမှ၄၅၆သိန်းပဲလीသူတနေ့လုံးစုအောင်လာစားအောင်မသုံးမနဲ့စုရင်တော့မှသိန်း50 60အပြည့်မပို့ဘူးပေါ့နော်ဒါပေမဲ့သူရဲ့ပိုက်ဆိုင်မှုတွေကိုလိုက်ကြည့်လိုက်လို့ရှိရင်အိမ်နေပါလေဆိုသိန်းထောင်ကျော်တယ်ဟိုကနာမည်ပြောင်းပြီးဝယ်ထားတဲ့ channel မြေတွေဟုတ်တယ်ပြီးရင်ဘာလဲချို့ rubber chain တွေဆိုရင်ဧကတွေစင်နဲ့ချီရာနဲ့ချီနော်ဟုတ်တယ်ဟုတ်အဲ့ဒါအဲ့ကောင်တွေရဲ့နာမည်တွေနဲ့ကြည့်ပဲနော်ဒါနောက်တစ်ခုကဒါဟိုဘွေးဟိုပါပေါ့ဒါမင်းအောင်လိုင်းသာသမီးအင်းအင်းဟိုကအောင်ပြေဆုံးတို့ခင်သီးတမောတို့ဟုတ်တယ်သူကုမ္ပဏီတွေဆိုကွာစီတက်ကွာစီတက်တော့ဟုတ်တယ်သူရဲ့ကုမ္ပဏီလောမှာခုနကလောနာမည်ပေါ့ဟိုဒရိုက်တာပေါ့မန်နေဂျင်းဒရိုက်တာဥမာအဲဟိုပါပေါ့နော်ဒီအောင်ပြေဆုံးနာမည်ဆိုရင်နောက်ကုမ္ပဏီမှာသူကဒီနာမည်သွားတူလို့မရအောင်တူလို့မရတဲ့အခါကျတော့ဒီကောင်လေးနောက်ထပ်နာမည်တစ်ခုအောင်ပြေဆုံးကနေမှခုနကလောရင်ချမ်းပြေဆုံးတို့ကြည့်ဖုံးမြက်ပြေဆုံးတို့ကြည့်မှာအောင်မြင့်မုံမင်းတို့အာအာဒါမျိုးတွေအောင်မြင့်မုံမင်းဆိုတော့ဒါအာမခံကုမ္ပဏီကြီးကုမ္ပဏီခုဆိုတော်တော်ဟိုဟာဖြစ်နေပြီဟုတ်တယ်နော်သူ့ဖေလှုပ်ကြွေးနေရတယ်ဟုတ်တယ်ဒါအောင်ပြေဆုံးဆိုရင်ကျွန်တော်တို့ဒါမိုင်တဲမိုင်တဲတို့နောက်ပြဟိုဟာပေါ့အင်းအကန်ဆောင်ပေးရကန်တာရဆေးရုံတို့အဲဟုတ်တယ်အများကြီးပဲအခုခန္ဓာသိမ့်မှုဖြစ်စေရနောက်ပိုင်းမှာဆိုရင်ဘိုးကြီးရတဲ့ဒါပြက်စစ်ကားတွေဒါသူတို့နာမည်တွေနဲ့ဟုတ်တယ်ဒါတင်သွင်းလာပြီးတော့စီးပွားရေးလှုပ်ရှားနေတာပေါ့နော်ဟုတ်တယ်အဓိကတော့သူကဒီအာဒီရတော့ကနာမည်တစ်ခုအပြင်ယာတို့တစ်ခုအဆင့်တန်းတစ်ခုကိုတုံးချပြီးတော့ကိုကျိုးရှာကြတာကိုကျိုးရှာကြပါเนาะအဲပြောရရင်ဇိုင်းခုနပြောရတဲ့မှာလည်းပါပါတယ်ဒီလူတွေရဲ့ဒီယာရှိကြီးတွေရဲ့လစာအနေနဲ့ကဒီလိုမျိုးပိုင်ဆိုင်မှုတွေရှိလာဖို့ဆိုတာဘလုံးဝမဖြစ်နိုင်ဘူးဟုတ်တယ်မရောက်နိုင်လစာဆိုရင်30ဟုတ်30နဲ့ तू ဘယ်နှစ်လောက်မလို့ဟုတ်တယ်လို့တရားလို့နောက်ဘဝအထိ तू အလုပ်လုပ်အောင်ဒီလိုပိုင်ဆိုင်မှုမျိုးဝယ်ဖို့ဆိုတာမဖြစ်နိုင်ဘူးဟုတ်တယ်အခု तू အသုံးပြနေတဲ့ဟာတွေတော့ပြင်ကြရင် तू စီးစိမ်ခံနေတဲ့ဟာတွေ तू ဝယ်ထားတဲ့ channel တွေဒါတွေကနည်းတာမှမဟုတ်တာဆို30ဆိုတာခုနကကျူကျူခေါ်ရဲ့ပတ်တန်အိဘိုးလောက်တော့မရှိဘူးအဲ့ဒါပြောအဲ့ဒါပြောတာ तू အဲ့လိုမျိုးပေါ့နော်အဲ့လိုပုံစံမျိုးဆိုတော့ဒါအသိသာစီတယ်လေဗျာဘသူအပဲကြည့်လိုက်ကြည့်လိုက်ဒါလုံးဝအုံနောက်ရှိတဲ့ကလေးရဆတာကိုကြည့်ရတယ်နားလေဟာဒီဆောက်ရွေးအပေါ်တက်ပြီးရှောက်ပြောနေပြီပေါ့နော်ဗျာဩဒီမှာသူကြတော့အာဒီလိုက်စားထားတာကြီးအများကြီးပေါ့နော်စပြီးတော့မြန်အဲဥစ္စာကိုတကယ်ကိုဖိဖိစီစီနဲ့စဖမ်းရမယ်ဆိုမင်းအရင်ဆုံးဖမ်းရအောင်ဟုတ်တယ်ဗျာဒီကောင်အရင်ဆုံးဖမ်းရအောင်ဗျာတော့ဒီတက်တွေမှာရှိတယ်ကြာရဒီလုံးပိုင်ခွင့်အာနာယာတို့ရသွားပြီဆိုတဲ့အချိန်မှာသူကဒီဟာကိုအတုံးချပြီးတော့တကယ်တမ်းအမှန်တကယ်တော့သူ့ရဲ့လုပ်ပိုင်ခွင့်အာဏာကိုတကယ်ပြည်သူပြည်သားတွေအတွက်လောက်ငွေသားတွေအတွက်သူကအသုံးချတင်တာဟုတ်အသုံးပြုတင်တာအဲဆိုတာဒီဒေတာမှာရှိတဲ့ဒေတာငယ်လူငယ်တွေဒါပညာရေးမြင့်မားဖို့ဒါမှမဟုတ်လေကြီးရတွေဒါခုနလိုပေါ့နော်အဆင့်မြင့်လာဖို့အကြောင်းတွေတိုးတက်လာဖို့လမ်းမဆက်သွယ်ရေးကောင်းမွန်လာဖို့အဲဒါမျိုးပုံစံမျိုးတွေကိုလုပ်ဖို့အတွက်ကိုဒီလိုမျိုးအာဏာတွေပေးထားတယ်ဟုတ်တယ်တကယ်တမ်းပြောရရင်လေဒါအဲ့လိုပေးထားတာပေးထားတဲ့ဟာကိုသူကအဲ့ဟာကိုအလွဲသုံးစားလုပ်ပြီးတော့သာကိုကျိုးရှာဟုတ်တယ်ငါကတော့ဒီနေရာမှာအကြီးဆုံးဖြစ်သွားပြီအဲ့ကြမင်းတို့နေရာကိုဘာလုပ်စေချင်လဲလမ်းဖောက်စေချင်လားငါ့ကိုဘယ်လောက်ပေးဟုတ်ဟုတ်မီးရစေချင်လားငါ့ကိုဘယ်လောက်ပေးဟုတ်တယ်ပြီးအချိုးကြမင်းတို့ဘယ်လောက်ထက်သူကသူ့ပစံဆက်ရတာမဟုတ်သူကနိုင်ငံတော်ကိုခုနလိုပြည်သူ့အခွန်ဆောင်ထားတဲ့အခွန်ငွေကိုသူကပြန်ပြီးတော့သူကစရင်တင်တာပေါ့ပြန်မလားဒီနေရာကဒါလိုအပ်ပါတယ်လောက်ရပါမယ်သူတို့စကားပဲလေဒီကရန်ပြောအဲဒါလိုအပ်တာဖြစ်တဲ့အတွက်ဒါကိုချပေးဖို့အတွက်ဒါတောင်းဆိုပါတယ်ပေါ့နော်အဲဆိုတော့ဒီအချပေးဖို့ခွင့်ပြုပေးဖို့တောင်းတဲ့အခါမှာသူကဘလောက်ပါဆိုပြီးတွက်ချက်ပြီးလောက်တာမျိုးရှိတယ်အဲဒါမဲ့အဲ့ရှေ့မှာကြာခုနလိုပေါ့နော်အေးငါကဒါလောက်ပေးမယ်မင်းတို့ငါ့ကိုဘလောက်ပေးမှာလဲအဲနောက်ဆုံးဒါခုနလိုတအိမ်ချင်းစုပြီးတော့ပတ်စံဘလောက်ဆိုပြီးကောက်တာမျိုးတောင်ရှိလာတယ်လीနော်ပြီးတော့စစ်တပ်ထဲမှာဆိုလဲအဲ့တိုင်းပဲလीသူကအပြင်မှာတင်သူကအဲ့လိုလှုပ်ရှားမှုတက်ထဲမှာလဲအဲ့တိုင်းပဲတက်မှာဘူးဆိုတဲ့ကောင်နေဆိုင်ရထားပါတော့ဟိုတက်မွေးနေလိုဟာမျိုးပေါ့အော်တက်မှာဌာနချုပ်ရဲ့မွေးနေတခြားတက်တင်နေမဆိုင်ဘူးအမှန်ဟုတ်တယ်တခြားတက်ရင်နေမဆိုင်ဘူးပေါ့နော်ဒါမဲ့အဲ့ဥစ္စာကိုဆိုင်အောင်လုပ်တယ်ဟုတ်တယ်ဆိုင်အောင်လုပ်တယ်အေးမင်းတို့လာရမယ်အဲဒါတက်မှမွေးနေ့လုံးပါအဲပျော်ဝဲရှင်ဝဲလုံးမယ်မင်းတို့စီကနေပြောဘယ်သူတွေဘလို့ပါဝင်ရမယ်ဘလို့ဆင်နွှဲရမယ်အဲ့အတွက်ကိုမင်းတို့အချိုးကျငွေဘလောက်ပေးဟုတ်တယ်တင်းစိန်ကိုတင်းကိုအဲထားပါတော့တင်းကို100သိန်းဆို100သိန်းအဲ့လိုတောင်းတယ်ဟုတ်တယ်တင်းတရာညပြင်အဲ့တင်းတက်မှဌာနချုပ်ကနေမှဒါရမုံငွေတွေကနေမှသူအထက်ကိုတင်းတယ်ဒါတက်မွေးနေ့ပြုလုပ်ကျင်းပဖို့အတွက်ကို
ဒါကုန်ကြမ်းငွေဒီလောက်ရှိပါတယ်အဲဥစားဒီဒီတက်ဆောင်ဒီဆောင်ငွေတွေကနေပြီးထုတ်ယူ30ပွင့်ပြုတ်ပါဆိုပြီးတော့သူကထက်ကိုထက်တင်ပြီးတော့အဲ့ငွေကိုသူကထုတ်ပြီးတော့တုံးတယ်တုံးပြီးတက်ကပေးတယ်ခုနလိုခါအောင်ဟိုပါလေအချိုးကျစီပေးတယ်ဒါ10သိန်းဆို10သိန်းပေါ့နော်အဲ့ဥစားကိုသူကအေးလက်ထဲအကုန်လုံးကသူကကိုရိုးရှာဖို့အတွက်ပဲလှုပ်တာမျိုးဖြစ်နေတယ်အောက်ကိုသူ့ရဲ့အာဏာရလာတဲ့ခါမှာအောက်ကိုသူကပြန်ပြီးတော့ဖိနှိပ်ဖို့အတွက်ပဲလှုပ်သလိုဖြစ်လာတာပေါ့နော်အဓိကတော့ဒီလိုမျိုးဒီအဂတိလိုက်စားတယ်ဆိုတဲ့ဟာသူတို့ပြောတဲ့ပုံစံတိုင်းဆိုဟုတ်ပါတယ်ဒါလူ့ဖွဲ့စည်းကိုပျက်စီးစေတဲ့ဒါအမှုကျင့်မျိုးဖြစ်တယ်ဗောနော်ဒါပေမဲ့အဲ့ဥစ္စာကိုမင်းတို့ကိုယ်တိုင်ကျူးလွန်နေတာဖြစ်သလိုဒါမျိုးတွေမလုပ်ဖို့ဆိုပြီးတော့မင်းတို့ကိုယ်တိုင်တက်ပြောနေတာဖြစ်တဲ့အတွက်တော်တော်ကိုယွန်စရာကောင်းတဲ့ကောင်တွေလို့ပြောအောင်သူကဘာဘာဟိုသွားတွေ့လဲဆိုရင်တော့တန်းချွေကိုအတူသွားခိုးတာဗောနော်တန်းချွေလက်ထက်မှာဟိုထွန်းကြည်တို့ကြော်ပါတို့ဆိုဒါထွန်းကြည်ဆိုရင်ဒါမြန်မာတိုင်းကံလုံးရဲ့ပြောင်းမှုစည်းကိုစလဲကိုသူကအဲသူတာတမီ3ယောက်ရှိရထွန်းကြည်မှာမမကြီးမမလက်မမလေးဆိုပြီး3ယောက်ရှိတယ်ပြောင်းမှုစည်းကိုစလဲဆိုလဲသူတနိုင်ငံလုံးပြောင်းမှုစည်းကိုဒါအိမ်ကြီးကတင်သွင်းတာတော့နောက်ပြီးတော့73စီဆိုရင်လဲဒါထွန်းကြည့်တော့လော်ကြီးအုပ်ပြီးတော့ဟိုဟောပေါ့နော်အင်ပို့တင်သွင်းတာတော့အဲနောက်တစ်ခုကသူ့ရဲ့တငယ်သူ့တွေမကဘူးသူ့ရဲ့တငယ်ချင်းတွေခုနမမလာတော့ဘာလို့ဆိုလဲဆက်လေကတက်လေကတွေအဲလောက်ပိုင်ခွေဆိုသူတူးတယ်ပဲအဲ့လိုမျိုးတွေပေါ့နောက်ဆုံးမောင်ထွန်းကြည့်တို့ဟောပေါ့အဲကြော်ပါတော့ခုနဥဒတ်ချွေကြီးကလိုက်ဖမ်းတဲ့အချိန်မှာပြေးရတယ်အကောင်လုံးမန်နေဂျာဆက်လိုက်ဖမ်းတာဥဒတ်ချွေကခုမင်းအောင်လိုင်လည်းအိုက်တိုင်းပဲသူ့ရဲ့တပည့်တွေခုနလိုခုနလိုဟိုကြော်ပါတော့ထွန်းကြည့်လို့ပုံစံမျိုးလုပ်လို့ရှိရင်သူကလိုက်ပြင်းမယ်ဆိုတော့ပုံစံမျိုးဒါမိတ်တူပေးထားရလဲဖြစ်နိုင်တယ်မိတ်တူပေးထားပါလေအဓိကတော့သူ့ကိုကန့်ကန့်မကတ်ဘူးဆိုရင်တော့မင်းတို့အကုန်လိုက်ပြင်းမယ်ဟုတ်တယ်ဟုတ်အဲ့လိုပုံစံမျိုးပေါ့နော်တကယ်တကယ်တမ်းပြောရင်တော့ဒီကောင်ကိုယ်တိုင်ကအဲ့ဒီလိုက်စားနောက်ဆုံးကျွန်တော်ရှင်းရှင်းလေးပြောတာပါခုနလိုသိန်း90နဲ့မင်းနောက်ဘဝတည်းအလုပ်လုပ်အောင်ဒီလိုမျိုးစီးစိမ်မျိုးရဖို့ဆိုတာမရှိဘူးအဲ့ဒါဒါတွေအကုန်လုံးကမင်းအဲ့ဒီလိုက်စားလို့ရလာတဲ့ဟာတွေကြီးပဲအဲမင်းတက်လာပြီဆိုတဲ့အချိန်မှာပြည်သူကဖွံ့ဖြိုးတိုးတက်သွားတဲ့နေရာဒေသတစ်ခုမှမရှိဘူးဟုတ်တယ်မလားဘာမှဟိုဟာမဖြစ်ဘဲနဲ့အခုလိုချွတ်ချုံကြပြီးတော့နေရာတကာမှာမိရှို့ခံနေရတာမျိုးတွေမျက်စိမီပြတ်တောက်တာမျိုးတွေပဲနှိမ့်ကျသွားတာပဲရှိတယ်ပေါ့နော်အဲ့ဒါအဲ့ဟာကိုကြည့်ချင်းအဖြစ်မင်းကဒီအခွင့်အာဏာကိုအသုံးပြုပြီးတော့မင်းကိုကြိုးပဲရှာခဲ့လို့ဒီနိုင်ငံကဒီလိုဖြစ်သွားတာဒါမျိုးပဲပြောရမှာပေါ့နော်နောက်တစ်ခုကပါလဲသူတို့ရင်တော့ဆိုဒီလိုင်းတေးတန်တွင်းလို့ပါလို့ဆိုရလဲဒါထွန်းကြည့်လို့ပေါ့နော်အခုမင်းအောင်နိုင်ရဲ့တာသမီးတွေကလည်းပေါ့ကြီးကရုပ်ရှင်ထုတ်လုပ်ရေးတွေပါတယ်ရဆာကတော့ဟိုနိုင်ငံမှာရှိတဲ့စီးပွားရေးမှန်တယ်များဒီကောင်းလေးကတော့လော်ဝကြီးအုပ်ပြီးတော့စောက်လုပ်ရေးကောင်းလုံးပါလေအာတိလိုက်စားပြီးတော့သူတို့သားသမီးတွေအစားဒါလုံနေတာကိုတွေ့ရတယ်ဟုတ်ဒါမဲ့လည်းဒါမကြတော့ပါဘူးဒါတကယ်တမ်းပြောရင်မင်းအောင်လိုင်အခုလို့ဟိုဟာဖြစ်နေတာကလည်းတိတ်တော့လေဒါအချိန်မကြံတော့ဘူးလို့ပြောရမှာပေါ့နော်ဘာလို့လဲဆိုတော့အခုဆိုတိုက်ပွဲတွေကအမြန်တမ်းနေပေါ်ထိတက်လာနေပြီအဲခုနေ့ကတွေ့ရနော်ဗါလေဟုတ်တယ်ဟုတ်မန္တလေးတိုင်းဟုတ်လားအော်ရန်ကုန်မန္တလေးအမြန်လမ်းကျွန်တော်တို့မိုင်းတိုင်းတရားဟိုက318နဲ့319ပေါ့နော်အဲ့မှာရေကင်းစကန်နေဝင်ပြင်းကုန်ပြီနော်ပြင်းတာပေါ့နော်အဲပြည်သူတွေကခီးသွားပြည်သူတွေကစပေးခဏရှောင်နေရတဲ့သဘောမျိုးပေါ့အဲမောအဲမောအမြန်လမ်းအောင်လုံခြုံမှုမရှိတော့ဘူးဆိုတာကိုသူတို့တော့ကဘယ်နေရာမှမလုံခြုံတော့ဘူးပြောဒီနေမြေဆိုးမှုအပိုင်းနေမှာကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကတစတစနဲ့တိုးတိုးလာနေပြီဆိုတဲ့ဟာကိုလည်းသိတာစီတယ်ပေါ့နော်ဟုတ်တယ်ပြီးတော့အုတ်ချုပ်တောက်ပတ်မှုတေအောင်ကောင်းလာတယ်ဆိုတဲ့မြောင်းလိုင်းစစ်တပ်ကအခုဒဏ်ရစစ်သားဆေးရုံပို့နေတဲ့လမ်းမှာတည်တယ်ဆေးရုံမရောက်ဘူးမရောက်ဘူးလမ်းမှာသူကဗာမီတံမဲတိုက်တာလားအဲဆိုတော့အဲ့လိုလေတော်လိုင်းတက်ဖွဲ့တွေကဖြတ်တောက်တိုက်ခိုက်နေရမျိုးတွေတောက်လျှောက်ရှိလာတာဖြစ်တဲ့အတွက်သူကအရင်တုန်းကဒီလူနာတယောက်ကိုတရက်အတွင်းဒီဆေးရုံကိုပို့နိုင်တယ်ဒါထားပါတော့အခုလိုမျိုးနေထားရောက်လာပြီဆိုတဲ့အခါမှာအဲ့လူနာအဲ့ဆေးရုံတရက်ခီးရောက်ဖို့အတွက်ကိုတလပြန်လဲကြာတယ်တပတ်ကြာရင်လဲကြာတယ်နှစ်ပတ်ကြာရင်လဲကြာတယ်ဒါပေမဲ့အဲ့လိုမျိုးကြာလို့ပို့ဆောင်လို့မရတဲ့အတော်အတွင်းမှာကုသဖို့အတွက်ဆေးဝါးစုံနေလားဆိုတော့လေဆိုင်ခုနပြောလို့ဘာမင်းလုံးမတိုက်ဘာဆေးဝါးမှမရှိဘူးဆေးဝါးဒါအုပ်ချုပ်ထောက်ပံ့မှုဘာမှမပေးနိုင်တော့အကုန်ပြတ်တောက်ကုန်တာအဲ့ဒါဆိုတော့အဲ့စစ်သားဒဏ်ရာရပြီဆိုတာနဲ့တည်လို့ဖြစ်နေဟုတ်တယ်အနေဆုံးတော့ဖြတ်ပလိုက်တော့ညှော်လင့်မနေနဲ့ညှော်လင့်မနေညှော်လင့်မနေနဲ့ဒါမှဆိုရင်မင်းတို့နားကားလိမ့်မယ်နောက်ဆုံးအခုအသက်တည်ဆုံးတဲ့အဆင့်တွေဖြစ်လာနေပြီဟုတ်တယ်အဲဒါဒါတွေကိုကြည့်ချင်းအပြည့်မင်းအောင်လဲစစ်တိုက်တော်တော်လေးကိုချိနေပြီးတော့ဒါကျွန်တော်တို့ဒလိုင်းတက်ဖွဲ့တွေကအောင်မြင်တဲ့ဘက်ကိုအများကြီးသွားနေပြီဆိုတော့ဒါဒီအခုဖြစ်ရတဲ့နေနှိုင်းရှင်ပြီးတော့သိစေတာပါလေနော်မှန်ပါတယ်ဗျာဟုတ်